ုံစရာပျော်မွေ့ရာမိသားစုလေးကံကောင်းနေရီမှန်ချက်ညှော်မှန်ချက်တွေ့ထားပြီးဆောက်ခဲ့တဲ့အိမ်ငယ်အိမ်မက်တွေကုန်နေငွေဒီကလေးများနဲ့စုံစမ်းနေမိုင်းမရနေနဲ့ငါဇလန်ရတော့ရှောင်ရမှာပဲမိတဲ့အစမိကုန်းကပြန်ပြီးပြောရရင်အချိန်ကြတယ်ငါတို့အတွက်သူတို့အတွက်ဒီဆုံးဖြတ်ချက်အတီးဖြစ်စေတယ်မာတာမိဘမရှိသောအခါရင်းနဲ့ငါရဲ့ပုံပမာနဲ့တောင်းမြင်လွတ်တဲ့ဒီခွေးထက်သူတို့ဘဝကပူဆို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 နေတယ်เสียเปียวมวยมีตาสู่เลกันกုံเน่ยีมันจะเหมียวมันจะตุยทาพี่สอกแค่เลไอ้เง่ไอ้มาตุยกုံเน่งวยที่คลีญาเน่สงสารนี่ไม่เมียนี่เน่งาสะลันยาร่อช่องหามาเด้မိပြောရရင်အချိန်ကြတယ်ငါတို့အတွက်သူတို့အတွက်ဒီဆုံးဖြတ်ချက်အတီးဖြစ်စေတယ်မာတာမိဘမရှိသောအခါရင်းနဲ့ငါရဲ့ပုံပမာနဲ့တောင်းမြင်လွတ်တဲ့ဒီခွေးထက်သူတို့ဘဝကပူဆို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 နေတယ်